ကျူးမှာကျတော့အကိုပြိတ္တတိပါဝင်ပြီးပြန်မယ်ခါထက်လို့အခုနန်းနိုင်တော်စုပြန်ပါမယ်သစုံနဲ့ဘုသူပါမယ်ပြီးတော့အခုစဉ်းစားနေအခြေဆုံးစု IT နဲ့လောက်ခိုင်းပါအတူအခြေဆုံးလေပေါ့နော်အဲအခြေဆုံးစုလို့ဟိုအများကြီးတော့ကိုခေါင်းစင်တိုက်တဲ့လေးခွဲခွဲပြီးရောဒီငရတာကိုစုဆိုငါးယောက်လာပါဆိုရင်စင်မော်တက်လာတကယ်ငါးယောက်တော့ကခေါင်းယောက်နေပါဖြစ်သွားအဲ့လိုမျိုးဒါပေမဲ့အများကြီးတော့ဝိုင်းတာပဲလွယ်လေပြီးအကောပြိတ္တတွေရဲ့ငါးယောက်လာပါဆိုတက်လာကြတယ်ပြီးသူတို့ပဲပြန်နေပြန်ပြီးသူ့ရဲ့လူနေကြတယ်ပေါ့ပါလူကြလူကြနော်ဒီတကယ်တကယ်ဒီစုလေးကဘာမှမဟုတ်ဘူးဒါပေမဲ့အခုကျတော့ကို sponsor လုပ်ပေးထားတဲ့ဗမုဟော့စပီတယ်လို့ခိုင်ခိုင် consultant တို့ကလည်းလက်ဆောင်လေးပြန်ပေးရပေါ့နော်အဲ့လို့ဆိုတော့ vertical package ရှိပါရဲ့သူရောက်သွားဆိုကောင်းပါရဲ့ပျော်ပျော်စရာကြီးပေါ့နော်တကယ်တကယ်စုကြီးနေတယ်ဘာမှမဟုတ်ဘူးဒါပေမဲ့သူကဒီခါလေးကိုကို့ချစ်တဲ့တိတ်နဲ့ဝင်ပြိုင်ကြတဲ့ဟာကိုကိုကချစ်တာလေအရှမ်းချစ်ဖို့ကောင်းကြရသလားပိတ်သက်တွေကလည်းခွေရတယ်အရှမ်းကြီးကတကယ်ကိုကြီးရတယ်တော့ကိုပျော်ရလားလေကိုယ်တိုင်လည်းပျော်တယ်ကြီးတဲ့ပိတ်သက်လည်းပျော်တယ်ဆိုတော့အဲ့လိုမျိုးဝတ်လုပ်မယ်အခုနောက်ဆုံး family တွေလောက်ခဲ့လွန်ခဲ့တဲ့7နှစ်ကျော်ပါဘောနော်7နှစ်7နှစ်ဒီပါလောက်ကမြန်မာနိုင်ငံမှာလောက်ခဲ့အဲ့နောက်ပိုင်းကိုအမေရိကန်ပြောင်းရောက်ပြီးတဲ့ကမြန်မာပြည်ပြောင်းလာဖြစ်တာဆိုရင်9နှစ်ကျော်ပါပြီပြီးတော့လည်းပြည်သက်နေတဲ့အခြေအနေဘာမှလုံးဝမရှိဘူးဂေးလို့ကမ်းမလို့ပြီးတော့လည်းမရှိခဲ့ဘူးဆိုတော့ကို့မှာလည်းကို့ရဲ့ပြည်သက်ကတော့အများကြီးမရှိပေမဲ့နေချင်းအောင်ရှိရလေတင်လာကိုလည်းတိတိကျကျမဟုတ်ပေမဲ့အဲကိုရန်ချစ်ပေးနေတဲ့ပြည်သက်တွေကတင်လဲတင်တော့စိတ်နဲ့စိတ်ဆိုပါတော့တော်တော်ကူမှယုံလို့တော့ပြည်သက်ရှိရဲတော့သူတို့ရဲ့ချစ်တဲ့ကိုနဲ့ကိုအမြဲအားပေးနေတဲ့သူရဲ့စိတ်လေးတွေသူတို့ရဲ့အားပေးမှုလေးတွေကိုကတမုံပြန်ထားရနေနဲ့ဒီ family party တွေလုပ်မယ်ဆိုရင်ဆုံးပြန်ချလိုက်တာပေါ့ပြောကိုမြဲသိကူးရင်တော့ကိုမှလည်းကို idol ရှိရကိုရန်ကြက်ရဲ့လူပညာရှင်တွေရှိရအမေရိကန်မှာဆိုတော့ကိုချေရစစ်ကိုရန်ကြက်ရတယ်ကိုယ်နံပါတ်တည်းဆိုတော့ပဲပေါ့နော်သူ့ချိုးသွားတယ်ကိုပဲတော့မလုပ်ဘူးအမြဲတမ်းကြည့်တာဟောသူ့ချိုးသွားတယ်အော်ငါသားလို့တင်မော်ပါသေးတယ်တင်တယ်လို့တပုံတွေ့ရခင်ဗျာတိတ်ကောင်းပါပဲသူနဲ့သူကပင်ရတိတ်ကောင်းပါအဲ့လိုအမြဲတမ်းတွေ့ရအဲ့လိုတွေ့သလိုပဲငါပိတ်တယ်အဲ့လိုရှိမှာပဲပေါ့နော်အဲ့တော့တင်ရစစ်နေလဲကြတော့အဲ့လိုတယောက်ချင်းဝမ်းမိုက်ဝမ်းလို့မလွယ်ဘူးလေသူပြည်သက်ရတယ်ဒါပေမဲ့ကိုကအဲ့တော့ဒီနာမည်ကြီးဟုတ်တဲ့ကတည်းကကို့နေနေတော့ရရလေတည့်ရလားအဲ့တော့ငါပိတ်တော့ငါရအောင်လုပ်ပြီငါပိတ်တော့ငါမှတ်ကြရင်ငါဖန်ပြီးလုပ်ပြီဘာလို့အချိန်တန်လာရင်တက်ရင်ကြီးလာတဲ့အခါမှာဟိုဒီဟာရပဲတသက်စာမှတ်ပြနေလဲကြံခဲ့တာဟုတ်အဲ့လို့ဆိုတော့ကို့မှာရှိတဲ့ပိတ်တဲ့အနေငယ်ချစ်ချင်းတွေကိုပို့ပြီးခိုင်မာတော့ငါဆက်ကြူသွားတယ်ပေါ့နော်ပြီးတော့လည်းကို့သွားခြင်းနဲ့ performer တယောက်ရဲ့လမ်းကြောင်းကို့လှုပ်ခြင်းနဲ့ပုံစံနဲ့အပြည့်အဝချပြလို့ရတယ်ကိုကကြတော့အကိုဒီသတင်းတွေဆိုရဲမှန်တယ်သတင်းရတာမှန်တယ်ဒါပေမဲ့အကိုတော့ညာကြတော့အစောတော်တယောက်ဆိုတော့ performer တယောက်ပေါ့နော်တကယ် oversize ဆန်းနေ performance ဆန်းနေတဲ့အဲ့လိုအဆန်းမြရလို့ချင်လားအခုအဲ့ဒီဟာမကြိုက်တာအဲ့လိုဆိုတော့ဒီ family one ဒီဘယ်လိုလဲဆိုတော့အကွက် performance တွေကိုလည်းကြည့်လိုက်ရတယ်အားလုံးလည်းမြင်ပြီးသွားပြီပေါ့နော်အရှိမတစ်သက်ကနေပြောနေတာသူရဲ့သိတဲ့ဘောမပေါ့ကြအောင်အဲ့နေကဒီကိုတော့ show လိုက်ပေါ့နေကသွားလဲမဟုတ်ပဲဘာကြီးသာ show ပြီးလုပ်လို့အဲ့လိုမဟုတ်ဘူးအကိုရဲ့ family team ဒီperformance entertainment talk show လေးပါတယ် LGBT အားလုံးအတွက်ကို speech ပြောခဲ့တယ်ဟိုက LGBT အမေတွေအားလုံးအတွက်လည်းအကို appreciate လုပ်ခဲ့တာနေနဲ့စုလဲပေးခဲ့သလိုမေးကွန်းလည်း speech ပြောပေးခဲ့တယ်ဗီဒီယိုရတယ်အကုန် live မှာရှိရယ်ပေါ့အဲ့ဒီကုန်းကြီးကနေ live ပြန်ထားတယ်ပဲအတူလေးလည်းကိုပြန်တင်ဦးမယ်ပြီးတော့ပြန်ပွဲလေးလည်းလုပ်တယ်အနားနိုင်ဆုံးစုတော့အာဆက်ဆက်လုံးနဲ့ပူးစုတော့ now best bling bling outfit တော့အဲ့ဒီပြန်ပွဲရတယ်ရမ်းဖူရစိတ်ကိတ်ပွဲလာတဲ့လူတွေတွေ့ပါတယ် live ဖြစ်ရင်လည်းတွေ့ပါပါအခုအဲ့ဒါလေးသက်တင်ပြောမယ်ဆိုတော့အဲ့ဒီအခွေတွေကလည်းပြိတ္တိရဲပြောရသလိုဝင်ပြိုင်တဲ့ပြိတ္တိလည်းပြောရတယ်ကိုလည်းပြောရတယ်ပြီးတော့ကိုအနေနဲ့ကြာပြိတ္တိရှိရဆိုပေမဲ့ဆရာကြီးပြိတ္တိကဘယ်ဘာဘယ်ဘာမသိဘူးလေအခုကြာတော့သိသွားပြီအပြိတ္တိနဲ့ချက်ချင်းဟိုဟာမြန်မှန်းတမ်းမိသွားသလိုသူတို့လည်းမှတ်မိသွားတယ်ပြီးတော့ဒီပုံလေးတွေကိုပြန်တင်တဲ့အခါမှာလည်းပြိတ္တိရဲ့ချစ်ကြရဲတိုက်ကြရဲဆိုသူ့ဘဝမှာလည်းဒါလေးအမှတ်ပြရပြီးတော့သူ့ရဲ့ perform လေးတခုလည်းအကိုလုပ်ပေးလိုက်ချင်တယ်ပေါ့နော်တခါဒီမှာနည်းမြန်လောက်ကတော့ဝင်ကျင်တယ် comedian ပဲဖြစ်ဖြစ် designer ပဲဖြစ်ဖြစ်ဟို influencer ပဲဖြစ်ဖြစ် actor ဖြစ် model ဖြစ်ပေါ့ဒါပေမဲ့သူ့အနေနဲ့ connection ရှိဘူးလမ်းသောင်းရှိဘူးဒီအကိုရဲ့ဝယ်မှာပါဝင်ပတ်သက်ပြီးတော့ပြိတ္တိမြင်သွားတဲ့သူ့အနေနဲ့လည်းနောက်ထပ်ဆက်လုပ်လို့ရမနေတာရှိတော့အခုကုစုရပါပေါ့နော်အဲ့ဒါလေးတခုရဲ့ပြီးတော့ကိုယ့်ရဲ့ဘဝမှာတော့ပြန်ဝင်လေးပါမယ်ပြီးတော့ comedy show တွေလေးလည်းပါမယ်ပြန်ဝင်လေးအဲ့လိုအဲ့ဒါကြီးအကုန်လုံးကိုစုပေါင်းထားတဲ့အရာပေါ့ပုံပေါ်မှာပတ်မိတယ်လို့ခေါ်ပြီးပေါ့နော်အဲ့လိုပုံစံကိုကသွားချက်တာအိမ်မှာလည်းအမှန်တိုင်းပြောပြရရင်အခြေအနေအဆင်မပြေဘူးလေပထမဘဝကအကိုအရင်ကအရမ်းများတယ်လောက်တာ
ကြည့်ဒီမှာပါအာဘရင်ရဲများအစင်းလေးလိုက်တက်လေးဒီရေးလိုက်တင်နေထန်ငားတဲ့ဟာတွေလည်းအပိုင်းနေရှိတော့ဟိုစပွန်ဆာရေးရတာတော့မှာစပွန်ဆာရေးဘက်ကဒေါ်လာ900ကျော်ရရတော့လက်မှတ်ရောင်းအားရကျော်တော့မှာအခုရှုံးသေးတယ်တို့ရိုက်တက်တဲ့လုပ်စားတွေကိုပါပြောတကယ်တကယ်ချစ်လို့ကိုယ်ချစ်လို့သူတို့ချင်းနဲ့သာလာပေးကြမလားဟိုတကယ်တကယ်ကိုယ်လည်းမြတ်နေရပေါ့ဒါပေမဲ့မှတ်ချက်တင်တစ်ခုလုံးနိုင်ခဲ့ပေါ့ဒါပေမဲ့ခုနေနဲ့ငွေကြေးအများဆုံးမရှိဘူးဘာလို့ဆိုတော့ပထမဆုံးပွဲဖြစ်တဲ့အတွက်လည်း driver ရှိတယ် meeting နေရှိတယ် dancer ရဲ့ taxi ကအစားကိုပြပေးရတာဟုတ် performer နဲ့ dancer ရေပေါ့စုစုပေါင်း14ယောက်လေးအဲ့ဒါကြီးအကုန်လုံးရဲ့ဝတ်စားတွေရှိတယ်အခုဝတ်စားတွေရှိတယ်ပကြံလေးပါပါအဲ့ရအောင်ဓာတ်ပဲပါဝါပေးတယ်ဒါပေမဲ့ဝဲအောင်မြင်သွားတဲ့အတွက်အနုပညာမြင်တော်ရဲ့ခြေနဲ့တဲ့သူပတ်သက်သွားမတည်ခြင်းပြန်ရှာလို့ရတယ်။ဒါပေမဲ့ပွဲတစ်ခုပတ်သွားတဲ့အတွက်နောက်ဆက်ဆက်လုပ်သွားလို့လည်းရတယ်။အခုတော့ဒူတွေအားလုံးဒီဥက္ကမမဖက်မီတယ်လို့လည်းသိသွားပြီ။သိသွားတော့ကိုယ့်ရှိတဲ့ဒူတွေဖက်မီတယ်သူကြရင်လည်းဝင်ကြီးလေးနဲ့နဲ့လေးနဲ့အားလုံးခွေရအောင်ပြောရအောင်ပြီးတော့အကိုရဲ့ရွယ်ချက်ကနောက်ဆိုရင်3 4 5 6ချီတွားနိုင်အောင်ကိုစူးစမ်းပါပေါ့နော်။ဟုတ်ကအကိုရဲ့တွားနေတဲ့လမ်းကြောင်းကျတော့ဟုတ်ကဲ့မောင်ရှိုးပုံစံမျိုးပဲသွားခြင်းပဲပဲအခု fan meeting ပုံစံမျိုးသွားရတယ်ဘာလို့ဆိုတော့ဟုတ်ကဲ့မောင်ရှိုးဆိုရင်ရှိုးပြရတယ်တတ်ပွင့်ပွင့်ပြတယ်တတ်တိတ်ရှိုးလိုက်ကလည်းဆိုတော့တတ်တတ်အောက်ကလိုတတ်တတ်အောက်ကလိုအကမဲ့ခုံမဲ့ like ဆိုမဲ့ပေါ်ကဘာဆိုဆိုပြင်းနောက်ပေါက်နေပြန်သွားလေအခုက fan meeting ကတော့အဲ့လိုမဟုတ်ဘူး performance တွေလည်းပါတယ်အဲ့လိုအကွေလည်းပါတယ်ပြန်ပွဲလေးရင်ခုန်ပြရလေးလည်းပါသလိုပြီးွားရင်လည်းပြည့်တက်တဲ့ကိုယ်လည်းတပုံနေတည်ရင်တနည်းသွားအတူတူကအမဲ့ခုံမဲ့တပုံနေရိုက်မယ်ပြည့်ရဟာမဲ့နောက်ပဲနံပေါ့အဲ့လိုပုံစံမျိုးသွားကြမလို့ကို family party ကိုပေးလိုက်တယ်ပေါ့နော်အဲ့တော့ GC ကိုလည်းကိုသွားခြင်းတဲ့အတွက်တူကိုလည်းကို idea အများထည့်ထားတယ်တူကို one shot ကောင်းအောင်လုပ်မယ်အာ performance တွေလည်းဆက်ပြည့်မယ်တရင်ကဝစ်စားလေးလည်းပြန်ဝင်မယ်ပေါ့ဆိုတော့ blind မကြည့်လိုက်ရအောင်လေဆိုတော့အာ idea ရတော့ရှိတယ်အကိုကအဲ့လိုပေါက်ပြရရတော့ဆိုတော့လည်းကောင်းပါလိမ့်မဟုတ်တာသူသိကြတာအားတိုင်းပြင်မယ်နောက်မယ်ဆို auto တက်တာတော့အကို on the spot spidey ပါအားလုံးပေါ့ကြံချနေပါရဲ့အဲ့ဒါလည်းပြည့်တဲ့အားလုံးနဲ့ပို့ပြီးတော့ပြည့်တဲ့အများကြီးနဲ့တွေ့ချင်တယ်ပေါ့နော်ကို့ချစ်တဲ့လူတွေလည်းပေါ့မရှင်းတော့မလားလည်းရပါတယ်ဟောနောက်ဆက်ကဒီ appreciation ပေါ့ appreciation ဆိုတာအခုဖြစ်တည်မှုတောက်လျှောက်မှာအခုဘေးနားမှာအမြဲအစိုးလူကောင်းမရှိနေခဲ့တဲ့ကို့မိသားစုတကယ်ချင်းမိတ်ဆွေပေါင်းစင်အမိတ်အဖေမျိုးတွေအကုန်လုံးကိုကို့နဲ့ဒါဒီ appreciation ပါတီပဲဒီလိုအနေထားထိရောက်လာအောင်ဒီပွဲတစ်ခုတော့မှချက်ချင်းမဝင်လို့နိုင်အောင်ကကိုတောင်လည်းမပြီးဘူးလုပ်ပေးကြလို့အများကြီးပဲအဲ့ဒီအစုပဲအကုန်လုံးကိုပီရှေးလုပ်မယ်ဒါရည်ဒီလည်းသူတို့တတ်တွက်လည်းအမှတ်တရတက်တယ်လို့ကိုတက်တယ်ဒီသူသူနဲ့သူဘုံမှာထားတယ်ဘလို့လူပဲဖြစ်ဖြစ်ပေါ့အကိုဒီဂေးတယောက်ဖြစ်ဖြစ်ပဲအကိုမိကောင်းပါငယ်ဒါသမီးအကိုဘယ်သူမှမယုံပါဘူးဘယ်သူမှမကောက်ချင်ဘူးဘယ်သူစီမပိုင်းမှမဖြစ်စီဘူးလူတွေပုံမှာပဲအကိုကောင်းတဲ့ဘက်ကနေပဲဥဆောင်လည်းပြချင်ဒါပေမဲ့ဝယ်စားတော့ကိုယ်ရှင်းတော့ကိုယ်နဲ့ပေါ့နော်အကိုဖက်ကြတော့လည်းကိုခဏကိုကိုပိုက်တယ်လေလွှတ်ချတာကိုလုံးမှာအေးဝယ်သားလည်းပတ်သက်ပြီးဝယ်ခိုင်းတော့မတက်နိုင်အဲ့တော့ကိုလို့ချလာကိုလို့ပါနေကိုရရတယ်လို့ပြောခွင့်ရှိတယ်ဖြစ်တဲ့သူကဒါတော့အာချစ်တဲ့ level တွေတော့ကြည့်ပြီးပေါ့နော်မကြည့်တော့လည်းမတက်လာဘူးပေါ့နော်အဲတကယ်လို့သူကလည်း1လို့ပဲအောင်မြင်ခဲ့တယ်ရှိတော့ကို3ဆက်သွားလို့ရအောင်လုပ်မယ်ပေါ့3ကြရင်လည်းအဲ့လိုအနံ့နိုင်ဆုံးစုပြန်ပါမယ်ဒါပေမဲ့အရှိရောက်အနံ့နိုင်ဆုံးစုဝင်တာ2ယောက်ကတော့ဒီတတိယမှာသူကပြန်လို့မရဘူးဘာဖြစ်လို့ဆိုတော့အကွာတကယ်လို့များတာနေအခုပွဲလေးက2လေးအောင်မြင်သွားရင်လည်း3ဖြစ်လာတယ်3အောင်မြင်သွားရင်လည်း4ဖြစ်လာတဲ့အခါမှာကျန်ဝဲတိုင်းမှာဒီလိုအနံ့နိုင်ဆုံးစုဝင်တာလေးတက်ပြီပေါ်လာရဲ့အားပါတော့ငါးဝဲလောက်ပြေခါပါအနံ့နိုင်ဆုံးစုဝင်တာ9ယောက်ဖြစ်သွားတယ်တန်အာ family party 6မှာအကွက်ဒီ9ယောက်ကိုပြန်ပြန်ခိုင်းမယ်အော်အဲ့ဒီမှာတော့ဝင်တာတရားတယ်ဖုန်းပြန်ပြန်ရအဲအဲ့လိုပုံစံမျိုးတော့ပါကွာဒါလေးဟာရီခုံပြရလဲကောင်းမယ်ပြည်သက်တွေအတွက်လည်းရီခုံပြရကောင်းမယ်သူတို့အတွက်လည်းရီခုံပြရကောင်းမယ်တကယ်လည်းမှတ်ပြဖြစ်မယ်ပြီးတော့အဲ့ညာနေလဲပြိတ္တရသူတို့ကိုတတိသားမိသွားတယ်အကြည့်မိသွားတယ်ဆိုရင်သူတို့ဘဝမှာတန်ခါလုံးလားဇာတ်လုံးစီးပွားရေးနောက်နောက်ခိုင်နေပဲဖွင့်မလားစိုးဆိုင်မဖွင့်မလားဒါသူတို့ကပို့ပြီးအကူဘက်ကနေ indirectly သဘောလုပ်ပေးနိုင်တဲ့အကူဘက်ကနေပြီးလိုက်တဲ့ platform တစ်ခုပေါ့နော်အဲ့ဒါဒီအချိန်တန်နားရဲ့ဆက်ပါဒါလေးကလည်းတစ်ဖက်ကနေတစ်ဖက်တစ်ဖက်အကျိုးပြုရဆိုကောင်းတာပေါ့အဲ့တော့အကူလည်းကုသိုလ်ရတာပေါ့နော်ပြီးတော့ကိုဖြစ်ချင်တဲ့လူသားတယောက်ရဲ့ပဋိပက္ခအဲ့ဒါပဲဟုတ်ဘဝကို meaningful life နေလဲပို့ဖြတ်တန်းချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အချိန်တိုင်းသူတွေသိကြမှာပဲအခုအကြီးမားလူရှိလို့မင်းနဲ့တပတ်က FPS ကိုသိမလားတောင်တရားဝယ်ကိုလောက်ကြလိုက်လားမသိကိုမင်းနဲ့ချက်မှာတက်ရှိချက်မှာရှိရောဒါပေမဲ့အခုတကယ်လို့များမင်းနဲ့ချက်တပတ်ကမှမရှိတော့ဘူးဆိုရင်ဘာလို့အခုအိမ်တော်ဘက်တော်မှာအခုရုပ်ဖြစ်ပြီးစုံစုံခံလိုက်ရတာဟုတ်ထုံပြောနေတာ
သူမဆုံးရင်၃နိုင်တော့ပါနောက်၃နိုင်နေတော့သူလောက်ပိုင်မှမရှိတော့ဘူး။ဒါမိနေတူးမှာတော့အရှိရ1ဟာလေးပြန်ဝတ်ဖို့များတယ်။ဒီနေ့အစ်စ်လေးရောတစ်ထည့်ထည့်ပဲ။ဘာလို့ဆို1ကြတော့လူနေနဲ့တော့200ကျော်ကျော်လောက်ရှိပါဘောနော်။ဒါပေမဲ့ဒီနေရာကြီးကြတော့အများကြီးဆန်တယ်ဘောနော်။လူတွေလည်းအများကြီးလာလိမ့်မယ်လို့လည်းပြောနေတယ်။fashion ကတော့နောက်ပိုင်းမှာတချင်းပေါ်မှုတီးပြောက်ကိုထပ်ပြောင်းအောင်မှားရှိတယ်။တချင်းနေရာလည်းအကိုလောက်ထားရတာ။အရှိရကိုယ်တိုင်ပဲကြီးတာ။သူများစီအတချင်းယူတာဆိုလို့ဟိုချစ်ကန်လို့ရှိရဲ့။နောက်ဒီမှာလေးအတိုင်းနဲ့သူ့ရဲ့လက်ကြည့်ပါကိုလက်ဆောင်ပေးထားတယ်ပေါ့။အဲ့ဒီဘက်ကိုရှိရအခုလုပ်နေတာပေါ့။ကျွန်တော်အကုန်ကိုယ့်အလေးရ။ရေးတဲ့ဝါလည်းအကွာလို့ဆိုင်းနေလို့ဖြစ်တော့လို့လုပ်တာလေ။ဟုတ်ကိုယ့်ရဲ့ family တို့ကို spicy club မှာလို့ကိုပြန်ချထားပါရဲ။အဲလက်မှတ်တွေကိုလည်းမကြိုင်မှာဝယ်ယူလို့ရမှာပေါ့။အခုတော့ sponsor လေးလည်းလိုက်နေရတာပေါ့နော်။ဘာလို့ဆိုတော့အချင်းရယ်များလေးရတာအဲဆိုတော့ဒါဖြစ်ဖြစ်ဘာပါဘာမွေးကူညီပြီးတဲ့ sponsor company ရှင်းတယ်ကိုယ်ကသူတို့ promote လုပ်ပေးနိုင်လို့ဆိုအခုတည်းကပတ်သက်လာအကျိုးပြုမယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုဆိုရင်လည်း sponsor တွေများလာသလိုကိုယ်လက်မှတ်တွေလည်းရှော့ချလိုက်လို့ရတယ်လေအဲ့လိုဆိုတော့အဲ့ဒါလေးကိုကိုစူးစမ်းနေတယ်အားလုံးလည်းပြောပါရဲလို့ဟိုကအခုဥက္ကောင်ပေးချနေတင်လိုက်မယ်ပေါ့နော်ပေလေးပေချိန်မှာပေနေမှာတော့သူရပြီဆိုတော့ကိုတင်ပေးပါမယ်အဲ့ကြိုင်လည်းအားလုံးနဲ့တွေ့ချင်ပါတယ်ကျွန်တော်ကိုယ်ချစ်တဲ့သူများအားလုံးဘဝမှာဘယ်တော့ပဲအခက်အခဲတွေသိညစ်စရာတွေပဲရှိရှိတည်ရတာဥပမာလဲခွေလိုက်ရတယ်ဆိုတာမျိုးဖြစ်ရင်ကိုယ်လည်းကုသရပါဘောတည်ရလားအားလုံးလည်းပျော်ရွှင်မှုလေးပြီးခွင့်ရတော့ကိုယ်လည်းဝမ်းသာပါဘောနော်ကိုယ်ကြောင့်ပြောပါတယ်ဆိုတော့ဝမ်းသာမှုဆိုတော့အားလုံးကိုယ်လည်းပျော်ကြဲနေတဲ့အားလုံးလာခဲ့ကြပါဦး